โควิด19ยกระดับตัวยาตัวนี้เรียนดูสิลากันเลยมีดาวกูตะเคียนสิสยามาเลยยกระดับตัวชิกยาวาเลยเอริมีดาฮะมีมาในเงี้ยโควิด19ยกระลูน่าแมทชอบพี่บุยตัวฮาลูน่าแมทตัวเนี่ยจูอิงเลงานี่เปลี่ยนเรียนดูสิกยาวาตัวโน้ตลงอ่ะเราอินสิมานี่ใช่ไหมเลยအခုထပ်ပြီးလူနာအမှတ်6နေထိုင်တဲ့နန်းတာကုန်းရပ်ကွက်ကလမ်းကိုလည်းအဝင်ထရက်ဖစ်ကရရွာခြေကျုပ်ပြုလုပ်ထားတယ်လို့အင်းစိန်မျိုးနဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးဝေဖြူခန်းကပြောပါတယ်။ဒါအပြင်လူနာအမှတ်6နဲ့ထိတွေ့ခဲ့တဲ့သူတွေကိုလိုက်လံရှာဖွေနေပြီးနေအိမ်မှာတီးတန့်အသွားအလာကန့်သတ်မှုပြုလုပ်ဖို့စီစဉ်နေတယ်လို့လည်းဆိုပါတယ်။တက်တလို့တီတော့မြန်မာနိုင်ငံမှာကိုဗစ် -19 လူနာ10ဦးရှိနေတာပဲဖြစ်ပါတယ်ရှင်။